အားလုံးပဲမင်္ဂလာပါ Test Solution ညီမကနေကြိုဆိုလိုက်ပါတယ်ဒီနေ့ပြပြပေးသွားမှာကတော့ Viber မှာကိုယ်ပိုင် sticker ပုံလေးတွေဘယ်လိုဖန်တီးမလဲဆိုတာပဲဖြစ်ပါတယ်အရင်ဆုံး Viber application နဲ့ဝင်လိုက်မယ်ပေါ့နော် Viber ထဲဝင်လိုက်မယ်ပြီးရင်တငယ်ချင်းတယောက်ရဲ့ commercial နဲ့ဝင်လိုက်မယ်ဝင်ပြီးလို့ရှိရင်ဒီဘက်ဘယ်ဘက်တောင်ဆုံးက sticker ပုံလေးကိုနှိပ်လိုက်မယ်ပေါ့နော်ကိုယ်ပိုင် sticker လေးတွေဖန်တီးရမယ်ဆိုရင်အပေါင်းလေးကိုနှိပ်လိုက်မယ်ပြီးလို့ရှိရင် create sticker ဆိုတာလေးကိုနှိပ်လိုက်မယ်ပေါ့နော်နှိပ်ပြီးလို့ရှိရင်ဒီမှာဒီလိုလေးပေါ်လို့ရှိရင်ဒီဘက်ကအပေါင်းပုံလေးကိုနှိပ်လိုက်မယ်ပြီးရင် gallery ရဲ့ပုံကိုလုပ်မယ်ပေါ့နော် sticker လေးတွေအရင်ဆုံးဒီပုံလေးကိုလုပ်လိုက်မယ်ပေါ့နော်ဒါကတော့လီစာပုံလေးနဲ့လုပ်ပြရပါတော့ဒီဘက်က magic ဆိုတာလေးကကြတော့ဒီနောက်ခံ background ကိုဖျက်ပေးရပါတော့ magic ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်တော်တော်အဆင်ပြေသွားပြီပေါ့နော်ဒီဘက်က eraser ဒါလေးကတော့ကိုကသူ့ဖြတ်ပေးတာဟိုမှာနည်းနည်းပြန်ပြီးတော့ဖြတ်ချင်သေးရဲ့ဆိုလို့ရှိရင်ဒီမှာဒီလိုမျိုးလွတ်နေတဲ့နေရာလေးဆိုလို့ရှိရင်အဲ့လိုလေးလိုက်ဖြတ်ပေးရပါဘောနော်ဒီလောက်ဆိုအဆင်ပြေပါပြီပြီးရင်ကိုကဒီပုံလေးမှာစာရေးခြင်းနဲ့အကြိုင် test လေးကိုနှိပ်လိုက်မယ်ပြီးရင် lab ဘာညာပေါ့နော်ကိုရေးခြင်းနဲ့စာအကုန်ရေးလို့ရပါတယ်ပြီးရင် sticker ဆိုတာလဲဒီမှာ sticker တွေထည့်လို့ရရပါတော့နော်sticker တွေ morning တို့ oh my god တို့ဒီမှာမွေးနေ့တွေပါဆိုလဲ happy birthday ဘာညာဒါတငယ်ချင်းတွေရဲ့ဟိုစနက်ပုံတွေကိုလုပ်တော့မယ်ဆိုလဲဒီမှာဟာတာတွေထည့်လို့ရရပါတော့နော်ဟာတာ sticker လေးတွေဒီမှာတဲပုံလေးထည့်လိုက်မယ်ပါးလေးမှာနေရအန်ကိုက်ပဲဒါဆိုလို့ရှိရင် sticker လေးရပြီပေါ့နော်ဘယ်လောက်မှမခတ်ပါဘူး save sticker ဆိုတာလေးကိုနှိပ်လိုက်မယ်နှိပ်ပြီး sticker ကိုနာမည်ပေးမယ်ပေါ့နော်lab လို့ပေးလိုက်မယ်ဒါအောက်မှာလဲ lab လို့ပေးလိုက်မယ်ဒါကကိုပုံလေးတွေဖြစ်ဖြစ်ကိုကြီးစားပုံလေးတွေတို့ကိုတငယ်ချင်းရဲ့ snap ပုံလေးတွေတို့ဒီလိုမျိုးဖန်တီးလို့ရရပေါ့နော်ကိုပိုင် sticker လေးတွေViberမှာ create page ဆိုတာနှိပ်လိုက်မယ်ပြီးရင် create ကိုနှိပ်လိုက်မယ်ပေါ့နော်ဒါဆိုရင်ပို့လို့ရပါပြီလိုလေးနှိပ်လိုက်မယ်ဒါဆိုရင်ဒီနေရာမှာကိုပုံလေးထည့်ပြီးတော့ဒါ sticker ဖန်တီးလို့ရပြီပေါ့နော်ဒါမှမကြိုက်သေးဘူးထပ်ပြီး edit လုပ်ချင်ဒီဘက်ကခဲတဲ့ပုံလေးကိုနှိပ်လိုက်ပါပြီးတော့နောက်ထပ်ပုံတွေထပ်ပြီးတော့ဒီထပ်ပြီးပုံတွေဖန်တီးမယ်ဆိုရင်ဒီဘက်ကအပေါင်းလေးကိုနှိပ်လိုက်ရုံပါပဲဒီမှာဆိုရင် gallery ဆောင်းနာလိုပဲပေါ့နော်ကိုဖန်တီးမဲ့ပုံလေးကိုနှိပ်လိုက်ပြီးရင် magic ဆိုတာလေးနှိပ်လိုက်ရင်နောက်ခံ background ဖြတ်ပေးမယ်ပြီးရင်ဒီမှာ eraser လေးနဲ့လည်းလုပ်လို့ရတယ် text ဆိုတာလေးလည်းရေးလို့ရတယ်sticker ဆိုတာလေးနဲ့ sticker လေးတွေလည်းထည့်လို့ရပါတယ်save sticker ဆိုတာလေးကိုနှိပ်လိုက်မယ် update page ဆိုတာလေးနှိပ်ပြီးရင် update ဆိုတာလေးကိုနှိပ်လိုက်မယ်ပေါ့နော်
ဒါဆိုရင်နောက်ထပ် sticker တစ်ခုရပြီပေါ့နော်ဒါဆိုရင်ဒီနေရာမှာကိုယ့်ပုံလေးနဲ့ဆိုရင်လည်း sticker လမ်းလေးလုပ်လို့ရပါတယ်ဗီဒီယိုလေးကတော့ဒီလောက်ပါပဲကြိုက်နေတတ်တယ်ဆိုရင် channel လေးကိုလည်းအနီအောင် subscribe လေးနှိပ်ခဲ့ပေးကြပါအောင်ရှင်